ကပ္ပုချံအခန်းကြီး1အငယ်1မှ9အစအဦး၌ဘုရားသခင်သည်ကောင်းကင်နှင့်မြေကြီးကိုဖန်ဆင်းတော်မူ၏မြေကြီးသည်အစင်းတရံမရှိလွတ်လပ်လဟာဖြစ်၏နည်းနည်းရရက်ကိုမှောင်မိုက်ဖုံးလွှမ်း၍ဘုရားသခင်၏ဝိညာဉ်တော်သည်ရေမျက်နှာပြင်ပေါ်မှလှုပ်ရှားတော်မူ၏ဘုရားသခင်ကလည်းအလင်းဖြစ်စေဟုအမိန်တော်ရှိ၏အလင်းဖြစ်လေ၏ထိုအလင်းကောင်းသည်ကိုဘုရားသခင်မြင်၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားခွဲထားတော်မူ၏အလင်းကိုနေဟုသောအမည်ဖြင့်၎င်းမှောင်မိုက်ကိုညေဟုသောအမည်ဖြင့်၎င်းခေါ်ဝေါ်တမုတ်တော်မူ၍ညာဦးနှင့်နန်းနေသည်ပထမနေ့ရက်ဖြစ်လေ၏အငယ်၆မှ၈တပံဘုရားသခင်ကရေအလယ်၌မိုးမျက်နှာကျက်ဖြစ်စေရေနှင့်ရေချင်းခြားနားစေဟုအမိန်တော်ရှိသဖြင့်မိုးမျက်နှာကျက်ကိုဘုရားသခင်ဖန်ဆင်းတော်မူ၍မိုးမျက်နှာကျက်အောက်၌ရှိသောရေနှင့်မိုးမျက်နှာကျက်အပေါ်၌ရှိသောရေကိုပိုင်းခြားတော်မူသည့်အတိုင်းဖြစ်လေ၏မိုးမျက်နှာကျက်ကိုလည်းမိုးကောင်းကင်ဟူသောအမည်ဖြင့်ဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၍ညာဦးနှင့်နန်းနေသည်ဒုတိယနေ့ရက်ဖြစ်လေ၏အငယ်၉မှ၅တပံဘုရားသခင်ကမိုးကောင်းကင်အောက်၌ရှိသောယေစုဝေးစီကုန်းပေါ်စီဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ၏ကုန်းကိုမြေဟူသောအမည်ဖြင့်၎င်းယေရှုဝေယာကိုပင်လေဟုသောအမည်ဖြင့်၎င်းဘုရားသခင်ခေါ်ဝေါ်သမုတ်တော်မူ၍ထိုအမှုအရာကောင်းသည့်ကိုဘုရားသခင်မြင်တော်မူ၏တပံဘုရားသခင်ကမြည်သည်မြက်ပင်ကို၎င်းစပါးတီးကိုဖြစ်စေသောစပါးပင်ကို၎င်းမြေပေါ်မှမျိုးစေ့ပါလျက်တစ်တီးမျိုးကိုဖြစ်စေသောတစ်ပင်ကို၎င်းပေါက်စေဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ၏မြေဒီမြက်ပင်ကို၎င်းစပါးတီမျိုးကိုဖြစ်စေသောစပါးပင်ကို၎င်းမိမိ၌မျိုးစေ့ပါလျက်တစ်တီမျိုးကိုဖြစ်စေသောတစ်ပင်ကို၎င်းပေါက်စေ၏ထိုအမှုအရာကောင်းသည့်ကိုဘုရားသခင်မြင်တော်မူ၍ညာဦးနှင့်နန်းနေသည်တတိယနေ့ရက်ဖြစ်လေ၏တပံဘုရားသခင်ကနေ့နေ့ညင်ကိုပိုင်းခြားစေခြင်းကမိုးကောင်းကင်မျက်နှာကျက်၌အလင်းအိမ်တည်စေနမိတ်လက္ခဏာချိမ့်ချက်သောအချိန်နေ့ရက်အပိုင်းခြားနှစ်အပိုင်းခြားဖို့ဖြစ်စေမိုးကောင်းကင်မျက်နှာကျက်၌တည်၍မြေကြီးလင်းစရာအလင်းအိမ်ဖြစ်စေဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ၏အငယ်၁၆မှ၁၉ထို့သောဘုရားသခင်သည်အလင်းအိမ်ကြီးနှလုံးတည်ဟုသောနေ့ကိုအုပ်ဆိုးရသောအကြီးတလုံးညင့်ကိုအုပ်ဆိုးရသောအငယ်တလုံးနှင့်တကွကျယ်များတို့ကိုဖန်ဆင်းတော်မူပြီးလျှင်မြေကြီး၌လင်းစေခြင်းက၎င်းနေ့နေ့ညင့်ကိုအုပ်ဆိုး၍အလင်းနှင့်မှောင်မိုက်ကိုပိုင်းခြားစေခြင်းက၎င်းမိုးကောင်းကင်မျက်နှာကျက်၌ဘုရားသခင်ထားတော်မူ၏ထိုအမှုရာကောင်းသည့်ကိုဘုရားသခင်မြင်တော်မူ၍ညာဦးနှင့်နန်းနေသည့်စတုထနေ့ရက်ဖြစ်လေ၏အငယ်20မှ23တပံဘုရားသခင်ကအသက်ရှင်၍လှုပ်ရှားတတ်သောသရိစံတို့ကိုရည်သည်များပြားစွာမွေးဖွားစေငှဲ့တို့လည်းမြေပေါ်မိုးကောင်းကင်မျက်နှာချက်ပြင်ဝယ်ပြန်စေဟုအမိန်တော်ရှိ၏ထို့တို့လျှင်ရည်သည်သရိစံအမျိုးအလိုက်များပြားစွာမွေးဖွား၍ငါကြီးအစရှိသောအသက်ရှင်၍လှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းပြန်တတ်သောငှက်မျိုးအပေါင်းတို့ကို၎င်းဘုရားသခင်ဖန်ဆင်း၍ထိုအမှုရာကောင်းသည့်ကိုမြင်တော်မူ၏ဘုရားသခင်ကလည်းများပြားစွာမွေးဖွားကြလော့ပင်လေရေများကိုပြည့်စေကြလော့ငှက်တို့လည်းမြေပေါ်၌များပြားစေသည်ဟုထိုတရိษံတို့ကိုကောင်းကြီးပေးတော်မူ၍ညာဦးနှင့်နန်းနေသည်ပြစ်စမနေရဖြစ်လေ၏
အငယ်24မှ28တပံဖျားသခင်ကမြေဒီအသက်ရှင်သောတရဝမျိုးဒီဟုသောတားရင်တို့ကို၎င်းတောတက်သောတရိษံတို့ကို၎င်းတားရဲမျိုးတို့ကို၎င်းငွေဖွားစေဟုအမိန်တော်ရှိသည့်အတိုင်းဖြစ်လေ၏ထို့သောဖျားသခင်သည်တားရဲမျိုးတားရင်မျိုးမြေပေါ်မှာတောတက်သောတရိษံမျိုးအပေါင်းတို့ကိုဖန်ဆင်း၍ထိုအမှုရာကောင်းသည့်ကိုမြင်တော်မူ၏တပံဖျားသခင်ကငါတို့ပုံတရံနှင့်တညီတရံသည်လူကိုဖန်ဆင်းကြစို့သူသည်ပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေတပင်လုံးနှင့်တကွမြေပေါ်မှတွတ်တက်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးစေဟုအမိန်တော်ရှိ၏ထိုသို့ဖျားသခင်သည်မိမိပုံတရံနှင့်အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်ဤပုံတရံတော်နှင့်အညီလူယောက်ျားလူမိမကိုဖန်ဆင်းပြီလင်အချင်းတို့များပြားစွာမွေးဖွားကြလောမြေကြီးကိုပြည့်စည်၍နိုင်ကြလောပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှလှုပ်ရှားတတ်သောတရိษံအပေါင်းတို့ကို၎င်းအုပ်ဆိုးကြလောဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏အငယ်29မှ31ဘုရားသခင်ကလည်းကြည့်ရှုလောမြေတပြင်လုံး၌စဘာတိကိုဖြစ်စေသောစဘာပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စေသောအတိနှင့်ပြည့်စုံသောတစ်ပင်အမျိုးမျိုးတို့ကို၎င်းတင်တို့စားเสียဖို့ငါပေး၏မြေသားမိုးကောင်းကင်ငှက်အသက်ရှင်၍မြေပေါ်မှာတောတက်သောတရိษံမျိုးအပေါင်းတို့စားเสียဖို့မြက်ပင်အမျိုးမျိုးတို့ကိုငါပေးမည်ဟုမိန့်တော်မူသည့်အတိုင်းဖြစ်လေ၏။ဖျားသခင်သည်မိမိဖန်ဆင်းသမျှသောအရာတို့ကိုကြည့်ရှုလျင်အလွန်ကောင်းသည့်ကိုမြင်တော်မူ၍ညာဦးနှင့်နာနဲ့သည်သတ္တမနေရဖြစ်လေ၏။အခန်းကြီး2အငယ်1မှ3Yeah.